nên đó nó nên nó thông hay là cho sự là không là khu này lỗ à có là đây là không có là sự sự này mà cũ giờ là giá sĩ là cái này nó thông là sự lý của này nói là sự sĩ là cho là bên này nên là ô bây giờ là bài ô này đúng không ạ mấy con sắc cô nó sẽ nên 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 này cô thế ạ thế thì mấy con này là nên làm gì anh là ở đâu cho biết được gì rồi sắp xếp gì anh này cái này rồi mấy con này mà sắp xếp gì anh này rồi mà mấy thằng là đúng ạ biết là nào khu này phải ai cho bà đồng nhà cả rồi thằng khu nhà trên trong như nó xem rồi cái đó tao mới bảo này phải ai cho bà đồng chỉ đi rồi đi anh này ví dụ á khu nhà đấy trong như nó đẹp rồi á để bây giờ tao mới lấy đấy bỏ đâu thế nữa wow thật cố số ra của nó này của trên luôn nó à nếu như nó thì nó gió này đây này đuổi ra cho nó rồi ta xa ba là đi ta xa giống như vui mù đi mà nó được phát dễ xin rồi ta cố xin anh đi nè là ba là cái con này của cô ta làm gì được xin nó rồi phải ra đây là phát dễ xin ba nhà là cô ta làm gì ở đây là do gió này này kia nhưng mà ông nói nếu là bây giờ là nó mà được cố số ra bên nhiên ngồi là đi cả sao giờ được là mau bên nhiên ngồi là đã cố luôn rồi giờ đấy mấy là bố của đã cố giờ đấy từ đó cho vợ rồi giờ cố giờ đấy rồi tao bảo anh chị mới được chứ đã cố rồi tôi đun này lâu lâu chưa bỏ lại đã làm mà học về rồi tôi đun này nó để được khu ạ lúc đó là làm mà đi chỗ bỏ rồi gì đó gì đó nó phải ai bỏ rồi gì đó rồi ra cả cái xây xí để làm mà mọi người nó được khu dài mà đã khu đi ở bên khán đài là bên như thế đã khu gần này về đúng không tamari xóa là xây xây là xóa xây là đi nhảy mũ tamari xóa là đông cha bị rồi mà cha này đã khu nhiều đó ai giờ gỗ rồi nó bắt đầu ấy ở bên những ngô bên những ngô nó lại ra mà ấy bên những là bên lỗ rồi đó bà ra cái giam đấy thằng này nó phạm bà ra cái chứ đi mà cha đâu bên nhà rồi thì đâu chứ à đi bên những nó bắt đầu bị rồi nên bà bà cố đủ đã à bên những là cố bà ra cái giam này bà ra cái giang sư ra đó nó bên như nó gốp gốp sẽ ảo sư ra đúng ạ chứ cả tâm mà đi của đông trà tâm mà đi là giang tâm mà đi của đông trà đúng ạ chứ cả giang tâm mà đi cả vào ra bên sân mà giang cú đồ đó mà một cái gì à chứ à gốp giá trên này bộ của nó là gốp giá trên này bộ của gốp xoắn tới điểm giá trên này bộ của vào ra bên sân mà giang cú đồ cái gì à phải anh ấy anh nào là cái gì à chứ bị rồi nó tâm là ảo sản là bị bao gồm, ao sản là bị bao gồm ra ba ri là bao gồm mà không quen này, chủ yếu sản là bao gồm, vào ra bên sân là sản cũ rồi, sản là bao gồm, làm mà không lo chuyện là ở đó ba sĩ thì lấy rồi, đó là bên đó là cái này, nãy cái này ri là bao gồm thì sản là tham mà lo chuyện, và đó là cái đồ bây giờ mà zang quên ra rồi, chưa không? Bảo là zang quên ra rồi, rồi ai zang quên ra biết ai zang mà chưa không? Biết đâu cũng chết rồi ông già. Đây thằng, đó bà ra zang đây thằng này, rồi đó. Giờ lại bà ra zang quên ra biết đâu mà cũng chết rồi cái zang của ông đó đây thằng này. À, sao mà đâu zang? Nên là công kiếm tiền bao giờ này? Nó ở đây mình sẽ nói chuyện này, cao sinh biến gì đó đi, đây thằng nào nó, đây thằng nào, giờ là bà ra xem, ở đây thằng đó đập phan bà ra, chỉ biết mà cha ông bên nhà đi ăn đi rồi mất hàm mà nó, anh em nhiều người biết là người già bị là rồi, người già thì vui, à anh em nhiều, bên nhà nó có được chế bỏ lâu rồi, chỗ đêm bị đó chỉ cần nó đâu người là bà ra xem, chỉ cần nó khỏi.
နောက်ပြားမှာကိုလိုချင်တဲ့တကိုအရေးပဲဖြစ်လာအောင်ဆိုပြီးတော့သူကနောက်တစ်ခါပြန်ပြီးတော့ဝင်စားရတယ်ဆိုတော့အဲ့ဒီကြတော့မှအဘိန်းရှင်ဆိုပြီးတော့သူကကြာအဘိန်းရှင်ဆိုတာကတကိုပဲเนาะအခုဒီမေကောင်းဆင်မေထားတဲ့အတိုင်းပဲတကိုကိုပြောတာဒါဆိုလိုရင်းကတကိုပြတယ်ဆိုတာပြခြင်းစိတ်ရှိတဲ့ပုဂ္ဂိုလ်စိတ်ရှိတဲ့လူကသာတကိုပြနိုင်တာဟိုဖရာရုပ်ဘွားတော်ဇေဒီတော်တွေကဟိုဒီနေ့ခေတ်ပြောနေကြတယ်လို့တကိုကြည့်တယ်တကိုပြတယ်ဆိုတာမျိုးကတော့ဒါကိုယူဆကိုယုံကြည်တယ်လို့ပြောကြတာမျိုးဖြစ်နေမှာလေနော်ဆိုတော့ဆာလာဘီလာအကြောင်းအရာတွေနဲ့တော့ဒါတခြားစီသာမာတကိုပြတယ်တကိုရှိတယ်တကိုကြည့်တယ်တကိုဆိုတာကတော့အဘိညာဉ်ကိုပြတာအဲ့အဘိညာဉ်ဆိုတာကလည်းပဲစိတ်ရှိတဲ့လူကသာလည်းပြနိုင်တယ်တကူပြနေတဲ့စိတ်ရှိတဲ့ပုံကောင်ကပြနေတယ်တကူနော်ဒီမှာဦးဇင်းတို့အပင်ရှင်တကူရှစ်မျိုးတောင်ရှိတယ်ဒီမှာဦးဇင်းတို့ဒီမှာရှိရဒိဗာစကုတဲ့ဒိဗာသောတာတဲ့ဒိဗာစကုဆိုတာကိုမမြင်နိုင်တဲ့အရာကအရာကိုမြင်အောင်ကြည့်နိုင်တယ်တကူရှိတဲ့ပုံကောင်ဇာသမာရီပဲနော်အဓိကစိတ်ပဲစိတ်နဲ့သွားရတော့စိတ်ရဆွမ်းအောင်သုံးချတယ်နောက်ဆိုဒိဗာသောတာဆိုတာကိုမကြားနိုင်တဲ့အရာတွေကိုကြားနိုင်တယ်နောက်တစ်ခါဦးဇင်းတို့စေတောပရိယစေတောပရိယကတော့စိတ်အကျံအဲ့ဒီလေနော်စေတောပရိယစေတောပရိယဘယ်ညင်းဆိုတာသူဘာစိတ်ဖြစ်နေတယ်လဲဦးဇင်းမြတ်စွာဘုရားတရားဟောတဲ့အခါတော့ရာနာရှင်မြတ်တွေတရားဟောတဲ့အခါဒီဘုရားတွင်အစရတဏမှာကုသိုလ်စိတ်ဖြစ်နေသလားအကုသိုလ်စိတ်ဖြစ်နေလားဘာဖြစ်နေတယ်လဲသူတို့ရဲ့စိတ်သဘောထားအနေထားကိုလိုက်ပြီးတော့ဟောကြတာမျိုးရှိတယ်နော်အဲ့ကြတော့ဒီဘယ်ညင်းတကောဆိုတာဒါမျိုးတွေနောက်တစ်ခုဦးဇင်းတို့ဘာရှိသေးလဲဆိုတော့ခန္ဓာဒေဝစကုဒေဝတော်လားစေတောပရိယနောက်အတ္တဝိဒဒီနေ့ခေလူဓာရမတွေအများပြောနေကြတဲ့ဘယ်ညင်းတကောဆိုတာဒါအောင်တိကပြောနေတယ်နော်ဣတိဝိဒအပင်ရှင်ဣတိဝိဒဆိုတာဖန်ဆင်းတာသူကနော်ဒါဟုတ်ပဲအများပြတကောလို့ပြောနေကြတာဣတိဝိဒအပင်ရှင်မသာဘလို့ရှိတာဒီအဲ့ဖန်ဆင်းတဲ့အဋ္ဌိကအဋ္ဌိဟာဣတိတဲ့ဒိဋ္ဌာနေသူတာဟိုဟာဖြစ်စေဒီဟာဖြစ်စေခန္ဓာဥစ္စာပြတော်စဉ်တိုင်းပဲနော်ပါရကဇံဒိဋ္ဌာနဲ့တဖန်ပါရကဖြစ်ပြီးမှကြတော့အပင်ညာအဲ့စဉ်တိုင်းသွားရမှာနော်ပါရကဇံအဋ္ဌိဌာနဲ့အရေဥသောပါရကဇံအခြေခံပါရကဇံကိုအရင်ဝင်စားရပြီးတော့မှဟလာပရိကံနော်အဋ္ဌိဌာနဖြစ်နေပရိကံပရိကံနော်အပရိကံပရိကံမှာဆိုတာကိုဖြစ်စင်တဲ့ဥစ္စာတစ်ခုကိုကိုကစိတ်ကအာယုံပြုတ်ပြီးတော့ဟလာအဋ္ဌိဌာနနဲ့ပရိကံပြုတ်ရမယ်နော်နောက်တစ်ခုကနောက်ပြီးကြဇံပြန်ဝင်လာအဲ့ဒါကိုဖြစ်စင်တဲ့ဥစ္စာဖြစ်သွားတယ်အဲ့မှာဒီမှာအဋ္ဌိဌာနနဲ့ဒီအတ္တိဝိဒအဘိညာဉ်တကူနဲ့ပတ်သက်ပြီးလာတဲ့ဥစ္စာတွေနော်အဲ့ဒါနဲ့ဒီမှာဘာလို့လဲဆိုတော့ကိုကနေပြီးတော့တယောက်ထဲတကူပြမဲ့ပုံကတယောက်ထဲပေါ့နော်တရားတော်ကငါခန္ဓာကိုယ်တရားဖြစ်စေတထောင်ဖြစ်စေဒါဆိုနေကြဦးမှာပါရှင်စုလပန်တို့တကူပြတဲ့အခါမှာယဟန်အပါ900တထောင်ဒီလိုဖြစ်အောင်ဖန်ဆင်းတယ်နော်ဒါဥစ္စာတို့ဘာတော့ဆိုတော့ဒါမျိုးတွေဟာအဋ္ဌိဌာန်လေးတွေငါခန္ဓာကိုယ်ကြီးပျောက်သွားစေဒါမျိုးတွေပေါ့ဒါမှမဟုတ်လဲဟာမြေကြီးထဲဝင်သွားစေကောင်းကင်ပြန်သွားစေကိုရောက်သွားစေဒီရောက်သွားစေအဲ့ဒါကနတ်ပြည်သွားခြင်းနဲ့နတ်ပြည်တခါအဋ္ဌိဌာန်တွေရောက်သွားတာတခါစိတ်နဲ့သွားတာနော်အမှန်တမ်းမြင်ရတာဒါမျိုးပဲဦးဇင်းတို့ဒါအဋ္ဌိဌာန်နေတိခေါ်တယ်ဒါတမျိုးနောက်တစ်ခုဘာဖန်ဆင်းလို့ရလဲဆိုတော့ဝိကုပနိတိဝိကုပနိတိဆိုတာဟာကိုပကတိရှိနေတဲ့အပင်ကိုဆွန့်လွတ်ပြီးတော့ငကားဖြစ်စေဂလုံးဖြစ်စေပေါ့နော်လာဆင်ဖြစ်စေမြင်းဖြစ်စေအစရှိတော်အဖြစ်ဘလူးဖြစ်စေပေါ့အစရှိတော်အဖြစ်ဦးဇင်းတို့ဒီလိုဖန်ဆင်းတာမျိုးတွေကြတော့ဒါဝိကုပနိတိခေါ်တယ်ဟာလေဦးဇင်းတို့ဒါကြဒီဖရာသုံးပါသာနာတော်မှာတော့တကိုးဆိုတာတွေကသူ့အလိုလိုမိုးဟွာကြလာတာမဟုတ်တယ်လို့အလိုလိုအလကားကြလာတာလည်းမဟုတ်ဘူးဘဇူကမှလာပြီးတော့ဦးဇင်းတို့ဘဇူဟိုမှာဖန်တီးပေးလို့မရဘူးနော်ကိုဟာကိုပဲရအောင်လုပ်ရတယ်ဖြစ်စဉ်ကိုဟာကိုပဲဖန်တီးလို့ရတယ်ကိုဟာကိုပဲဖန်ဆင်းလို့ရတယ်နော်ဒီလိုတကိုးမျိုးတွေအဲဦးဇင်းတို့တချို့ပြောနေကြတယ်လို့လားတစုံတယောက်ကတစုံတယောက်ကိုဖန်တီးပေးတာမျိုးတွေမဟုတ်ဘူးနော်တချို့ကဟလာလောကကြီးကိုဖရာဖန်ဆင်းတယ်လို့ဘာလို့ညာလို့ဒါမျိုးတွေဆိုတာကြတော့ဒါမဟုတ်ဘူးနော်ဦးဇင်းတို့သာနာတော်ယူဆတာဆန့်ကျင်တယ်မြန်မာဘာသာဝိကောပနိတိဆိုတာပြောမယ်နော်ဝိကောပနိတိဆိုတာကဟိုပုံစံအမျိုးအစားကြောင်းပြီးတော့နော်အမျိုးမျိုးကြောင်းပြီးတော့ဖန်ဆင်းလာဝိကောပနိတိပဲမူလပုံစံနေပြီးတော့ဥစ္စာတို့ဘယ်လိုပြောမလဲဆိုရင်သူကဟိုတမျိုးတမျိုးကြောင်းလဲသွားတာပါနော်ဟိုရဟန်းတစ်ပါးကရဟန်းသင်ကိုဖြောက်ပြီးတော့တကူပြတာဥပမာကြည့်ရမယ်ဆိုရင်ဇာရတမင်းကြီးကဇာရတမင်းသားကိုရှင်တူရတကူပြတဲ့ပုံစံမျိုးပေါ့နော်လူလျင်သင်သူဖန်ဆင်းလိုက်တယ်ပြောတော့မွေတွေပါတဲ့နဲ့တကူပြတယ်ဒါအသင်ဖောက်ပြန်သွားတာပဲနော်ဝိကောပနိတိခေါ်တယ်ဒါမျိုးကနာမည်တော့ဘာလို့မနောမယိတိမနောမယိတိဆိုတာသူဘာပြောတာလဲဆိုတော့စိတ်ထဲကနေပြီးတော့ပုံသဏ္ဍာန်တူနော်ဖန်ဆင်းတာမမိရကိုပါသဘောမျိုးပဲဥစ္စာတို့မြတ်စွာဘုရားဥစ္စာတို့ဘာရှိတယ်လဲဆိုတော့မဟာသမယတုတ်တို့ဘာလို့ခေါ်တဲ့နေရာမျိုးတွေမှာလေဘုရားနှစ်စုဖြစ်သွားပြီတော့ဘာနဲ့ဘာအမေးဖြေပေါ့နော်
မေးတာတကယ်တမ်းကျတော့မေးရဘောကလည်းဒီဖျားပဲဖျားဘောလည်းဒီဖျားပဲနော်ဖျားတဆူတဲ့တဆူတဲ့ကနေပြီးတော့လူတွေကညံ့မှာအမေးဖြစ်နေဟောမှဘူးမခင်စားမှဖြစ်တော့တယ်ကြမျက်စာပြကအမေးဖြစ်နေဟောတယ်ပေါ့နော်အဲ့လိုဟာမျိုးပြင်မှာဒါမနှောမယိတိခေါ်တယ်နော်ဒါကတော့အတ္တဝိဒအပင်ရှင်ပေါ့နောက်တစ်ခုအဲအဋ္ဌာနိတိမှာလည်းပဲဦးဇင်းတို့ရှိတယ်နော်ဟောဦးဇင်းတို့မြတ်စွာဘုရားယမကဗျာဒိယပြတဲ့ဟာမျိုးတွေမှာအဋ္ဌာနိတိပဲနော်ဒါတွေကသိလားဒါတွေဝိကုပ္ပနိတိလည်းမဟုတ်ဘူးမနှောမယိတိလည်းမဟုတ်ဘူးသူကနော်အတ္တဝိဒတွေကဟောကွများလားဓမ္မတွေကတကိုးတကိုးနဲ့တာပြောနေကြတာပေါ့နော်တကယ်ဦးဇင်းတို့ဓမ္မတွေတကိုးဆိုတာဒါကိုပြောတာပါနော်ဟိုကျန်တဲ့ဥစ္စာတွေဒိဗ္ဗစက္ခုတကိုးကိုမမြင်နိုင်တဲ့ရက္ခဟာတွေကိုမြင်နိုင်တဲ့လက်မျက်စိလိုပဲသူကဒါပဲဒိဗ္ဗသောတာအကုမတန်တဲ့ရက္ခာတွေကိုကြားတယ်ဒေဝသောတာနာ။နောက်စေတောပရိယသူများစိတ်ကြံကိုသိတယ်။ဒါတော့ပုပ္ပိနိဝါဒနှုတ်တရီတဲ့ရှေ့ကဖြစ်မှုတဲ့အကြောင်းအရာတွေကိုပြန်ပြီးတော့အောက်မြင်နိုင်တယ်။ဦးဇင်းများစွာပြောဆိုဇက်တော်တွေဟောတာလားရှိတယ်လေနော်။လုံးလေးပြီးတော့အတိတ်ဘဝကဘယ်ဇက်တော်မှာဘာညာတာကအကြောင်းမှာပါ။ဦးဇင်းဘုရားဘာသာဒါရမိုက်ဒါနာမစိမ့်မှာဟုတ်လား။ဒါရထာကံမှုကရထာကံမှုကတဘာတူတယောက်ကိုမြတ်စွာဘုရားကကြည့်တဲ့အခါမှာအဲဒီပုဂ္ဂိုလ်ကတော့ဟလာဘယ်လိုကုသိုလ်ကံကြောင့်လက်ပြရောက်တယ်ဒီဘုကဘယ်လိုအကုသိုလ်ကံကြောင့်မရေကြတယ်တဘောတာမျိုးပေါ့နော်အဲဒါကဆိုတော့ဘာလို့ဆိုတော့အဲရာဂမူဘကပြီးတော့အနာဂတံသာနာတံသာနောင်ကြဘယ်လိုဖြစ်မယ်ဆိုတော့နောင်အနာကကိုကြုံတင်ပြီးတော့အမြင်မြင်နဲ့ကြည့်တာနော်ဒါကဆိုတော့အစဉ်နဲ့ပြန်ပြောရဲကျမဆိုတော့ဒေဝသကုနတ်မြတ်စီဒေဝသောတာနတ်နာအဒီဝိဒာဖန်ဆင်းတယ်ဒါဖန်ဆင်းတာမျိုးရှိတယ်နော်နောက်စေတောပရိယာသူများစေကြံသေးတယ်ပို့ဝင်နေပါသားရှင်းဖြစ်ခဲ့ပြီးတဲ့အကြောင်းအရာတွေကိုကြိုပြီးတော့သိတယ်ရာဂံမူပကသူတို့ကကုသိုလ်ကအကုသိုလ်ကမျိုးကိုသိတယ်အနာဂတံသာနောက်ဆုံးတော့ဘာလို့ဆိုတော့နောက်ဖြစ်လာမယ့်အကြောင်းအရာတွေကိုသိတယ်ဒါပြန်နောက်တစ်ခုဒါကတော့ဆိုတော့လောကီဘိဉ္ဉေနေနော်လောကီဇန်နေပါရကြမှာတာဝင်စားရတဲ့ဘိဉ္ဉေအဘိဉ္ဉေတကောကရှင်မျိုးတော်ရှိတယ်နော်နောက်တစ်ခုကအာသဝခယဘိဉ္ဉေဒီအာသဝခယကတော့သူတို့လောကီဇာနာလာပြီးပုံကိုတွေမဝင်စားနိုင်ဘူးနော်အဲသူတို့ကဘယ်လိုတော့ဆိုတော့အာသဝခယဘိဉ္ဉေကြတော့ဘယ်လိုလဲသူတို့ကဖျားလန်းတာပဲရတယ်နော်အတော်ခရသလားအတော်ခရညာအရရမညာအရရဘုံညာကိုပြောတာလေနော်အဲအတော်ခရဘိညာအတော်ခရဘိညာတကိုးဆိုတာမျိုးကကြတော့သူကအဲ့ဒါဖရာရနာမရနေတဲ့တကိုးမျိုးဖြစ်တယ်အဲ့ဒါတာမန်ဇာနာလာပြီးပုံကိုယ်တွေဇံရယသိတွေနဲ့တာမန်တိခါပုရိသေနဲ့တိခါတွေဖြစ်တယ်သောတာပတ္တာအနာဂံပုံကိုယ်တွေလည်းပဲဒီအတော်ခရဘိညာကိုသူမရနိုင်နော်အဘိညာလည်းတော့သူတို့ယန္နာဖြစ်တယ်ရတာမဟုတ်ဘူးနော်တချို့ဒုက္ခဝိပဿကယန္နာဒုက္ခဝိပဿကယန္နာကြတော့သူတို့ဘာမှမရှိဘူးနော်ဘာတကိုးမှမရှိဘူးနော်ตัวบลูตัวမျိုးတော့ဆိုတော့ကိလေသာအကုသိုလ်မဖြစ်ရုံမျှပဲသဘောတရားကနောက်တစ်ခုကတိဝိဇ္ဇာယန္တာတိဝိဇ္ဇာယန္တာကြတော့လေ तू ကပုရိယာ၃မျိုးပဲပုရိယာဆိုတာက तू ကယန္တာဆိုတာအတော်ခရပြင်ရတယ်နော်ဒီစားဒိဗ္ဗပုဝဘဝနိဗ္ဗာန်နုတ်တိဒီ၃မျိုးပဲ तू ကရတယ်နောက်ပြရတော့ဟိုသလပင်ညာဆိုလို့ရှိရင်တော့အပင်ညာအကုန်ရတယ်နော်ပရိသမိတာပတ္တယန္တာဆိုလို့ရှိရင်တော့လည်း तू လည်းအပင်ညာတွေအကုန်လုံးရတယ် तू ကနော်အပင်6ပါ5ပါ10ပါဒါတူရတူရဆုလိုက်လို့ရှင်5ပါရတယ်နော်အပင်ကြီးဒါကဘယ်ဆိုလို့စာမာတော့တကိုးလို့ဒီလိုပြောတာနော်ဒါဆိုလို့စာမာလာတဲ့ဖရာဟောနော်အပြစ်ပါတယ်လာတော်တွေမှာလာတဲ့ဒါတကိုးအဲ့တကိုးကကြတော့ဒီတကိုးတွေဆိုလို့သိစာကြည့်မယ်ဆိုလို့ရှင်တစုံတယောက်ကိုဟိုဟာဖြစ်သွားစေဒီဟာဖြစ်သွားစေလို့ဖန်တီးပေးတာမျိုးမဟုတ်ဘူးနော်စဉ်းစားကြည့်လေဒေဝဆက်ကုအပင်ကြီးဆိုတာလေအပင်ကြီးတကိုးကိုဖန်ဆင်းနိုင်တဲ့ဖန်တီးနိုင်တဲ့ပုဂ္ဂိုလ်ကအဲ့ဒီဇံရပုဂ္ဂိုလ်ကဇာနာလာပြီပုဂ္ဂိုလ်ကသူမြင်နေတဲ့ဥစ္စာတွေကိုမြင်အောင်ကြည့်တာ။ဘိမသောတာဆိုတာလည်းဥစ္စာတို့ကိုကြားနေတဲ့ဥစ္စာကိုဇာနာလာပြီပုဂ္ဂိုလ်ကကြားအောင်နားထောင်တာပဲ။အတ္တဝိဒါဆိုတဲ့သဘောကလည်းပဲခိတ္တခဏယာယီဖန်တီးတာပဲနော်။ဒါပါတော့ဥစ္စာအတ္တဝိဒါဘယ်ညင်တကိုရှိတဲ့ပုဂ္ဂိုလ်ကသူကဒိဋ္ဌာနိတိအနေနဲ့ဒီနေရာရှုဖြစ်စေဖြစ်သွားတာခဏပဲဒါအမှန်။သူတကိုယ်ကိုကျုံတင်လိုက်တယ်လားကြောက်သွားမှာနော်။အမြဲတမ်းဖြစ်နေတာမဟုတ်ယာယီပဲ။နောက်တစ်ခုကသူကကောင်းငင်ပြန်သွားစေပြန်သွားမှာပဲ။နော်နောက်တစ်ခုကတော့ဘာလို့ဆိုတော့ဝီကောမနိတိအမျိုးမျိုးပြောင်းဖြစ်နေမှာပေါ့နော်ဂလုံးဖြစ်စေငကားဖြစ်စေဒါသူတကိုးရှိနေတဲ့အချိန်ပဲနော်ဘယ်လိုက်ဇန်နေကိုသူကမဝင်စားတော့ဇန်ကိုလာပယ်လိုက်ပြီတခြားအာယုံတစ်ခုပြောင်းသွားပြီဆိုတော့လေဒီတကိုးကသူမရှိတော့နောက်တစ်ခုသူဘာဖြစ်ရှင်တယ်လဲတစ်ခုပေါ့နော်အဲဝီကောမနိတိဘာဖြစ်တာမနောမယိတိပေါ့နော်เออငါကိုဘာဖြစ်ပြီးတော့ဘယ်လိုဖြစ်စေဆိုပြီးဆယ်တဲ့ကနေဟာလာပုံလူပွားလိုက်တာနော်အဲ့ဒါမျိုးတွေကဒီတကိုးဆိုတာ तू ဖြစ်စင်တာ तू ဖြစ်အောင်လုပ်တာပဲရှိစား तू များဟောလာအဲငရဲကြမပို့ငရဲမကြစင်းနဲ့ဆယ်တဲ့ပုဂ္ဂိုလ်ချမ်းသာသွားစေချမ်းသာတဲ့ပုဂ္ဂိုလ်ဆင်းရဲစေဒီလိုဖန်တီးကြမျိုးမဟုတ်ဘူးနော် तू များကိုဖန်တီးမပေးနိုင်ဘူးနောက်တစ်ခုကဦးဇင်းတို့ဘာလို့ဆိုစေတောပရိယစေတောပရိယဆိုတော့ तू များစိတ်ကြောင့်သိရလို့ပြောတာလीနော်
အဲ့ဒါကိုတရားတွေဘာတွေဟောပြီးတော့ကုသိုလ်ဖြစ်နေတဲ့ပုဂ္ဂိုလ်ဟဲ့ပို့ပြီးတော့တက်ပြီးတော့ကုသိုလ်တွေတို့ပါလားအကုသိုလ်ဖြစ်နေတဲ့ပုဂ္ဂိုလ်အကုသိုလ်တွေဆက်ပြီးတော့မဖြစ်အောင်သူ့စိတ်ကြောင့်ဟောသိနေတဲ့ခါကျတော့အဲ့ဒါတားဆီးတာဒါမျိုးတော့လုံနိုင်တာပေါ့နော်ဒါမှမဟုတ်ဘာမှအလိုမလိုဖက်နဲ့အလိုလိုဟာတာသူကုသိုလ်ဖြစ်နေတာအကုသိုလ်ဖြစ်စေအကုသိုလ်ဖြစ်နေတာကုသိုလ်ဖြစ်စေဆိုပြီးတော့ကိုကအဲ့လိုသွားဖန်တီးရဖန်ဆင်းပေးတာမျိုးမဟုတ်ဘူးနော်ဖန်ဆင်းတာမျိုးကိုဖန်တီးစင်သဘောမျိုးမဟုတ်ဘူးဒါတွေကနောက်တော့ပုံမနိဗ္ဗာန်တော့တဲ့ရှေးဝါကိုသိတယ်တဲ့သိတာပဲရှိတာလေနော်အဲ့ဖြစ်ခဲ့ပြီးသားတွေဘာမှပြောင်းကြောင်းလဲလို့မရဘူးဒါနောက်ရာဂမုဘကသရဝတုတယောက်ရကြတယ်ဒါမှမဟုတ်လို့ရှင်လည်းဦးဇင်းတို့အနတ်ပြရောက်တဲ့မြမပြရောက်တဲ့အဆရှိတော်အပြင်ဟောဒီလိုကုသကအကုသကနဲ့အကျိုးတွေကိုဒီလိုအကြောင်းတရားတွေကိုသူတို့ဘယ်လိုခံစားရလဲဘယ်လိုရလဲဆိုတာကိုသူကပြောတယ်ဒါကယထာကမ္မဘကပဲနော်နောက်တော့ဦးဇင်းတို့အနာဂတန္တအနာဂတန္တဆိုတာနောက်ဖြစ်လာမယ့်ဥစ္စာတွေကြိုတင်ပြီးတော့ဒါညင်တော်မူတာနော်ဒါအနာဂတန္တပဲညင်ခေါ်တယ်ဒါလည်းပဲဘယ်လိုပြောမလဲဆိုတော့ဒုက္ခရောက်မဲ့ပုံပေါ်မျိုးတွေသူထားလျောက်ကုသကြတော့အောင်အကျိုးများတော့အောင်ဆိုပြီးတော့ဒါတက်နိုင်သလားကုညီပေးလို့တော့ရတာပေါ့နော်ဒါမှမဟုတ်တစုံတရာဖြစ်သွားအောင်ဆိုပြီးတော့သူ့ကိုဖန်တီးပေးဖန်ဆင်းပေးတာမျိုးတော့မရဘူးเนาะမဟုတ်ဘူးเนาะအဲ့ကြတော့ဒီတကိုးတွေကိုတရားကြည့်မှာဆိုလို့ကျရင်เนาะဟိုတကိုးကိုပြတ်သွားအောင်သူများကိုတကိုးကိုပြတ်သွားအောင်ဖန်တီးပေးလို့ရတယ်ဆိုတဲ့သဘောမျိုးမဟုတ်ဘူးเนาะဒီနေ့ခေတ်မှာလည်းဦးဇင်းတို့ဇွန်ကြီးကိုယ့်ရဲ့မူအပိုင်းတွေကဒီဖရာရွာတော်တွေဇေဒီတော်တွေကိုတကိုးကြည့်တယ်တကိုးကြည့်တယ်ဆိုပြီးတော့ပူဇော်နေကြတာလေအကူဆိုတော့ရပါတယ်เนาะဒါမှမဟုတ်ဇွန်ကြီးကိုယ့်ရဲ့မှာတမျိုးဖြစ်နေတယ်เนาะဦးဇင်းတို့မြတ်စွာဘုရားရှင်ကိုယ်တော်မြတ်မှာရတဲ့ဒီတကိုးတွေဆိုတာမျိုးကသဇုံတယောက်ကိုတခါတဟိုဟာဖြစ်သွားစေဒီဟာဖြစ်သွားစေဆိုပြီးတော့ဖန်တီးပေးနိုင်တဲ့ဖန်ဆင်းရှင်ဆိုတဲ့တကူမျိုးတွေမဟုတ်ဘူးနော်အဲ့တော့မြတ်စွာဘုရားကိုကိုယ်ရယ်ဆိုတဲ့ပူဇော်ရယ်ဆိုတဲ့အပိုင်းကလည်းပဲဥစ္စာတတ်တော်တရားမြတ်စွာဘုရားကိုရွယ်ပြီးတော့ပူဇော်ကြရတာမျိုးနော်သူကမြတ်စွာဘုရားကိုပူဇော်မယ်ဆိုလို့ရှိရင်ဥစ္စာရှေ့ရလည်းအရင်ပြောဥပါတယ်နော်ဩရိတစေတီဘုရားရှင်ကိုယ်တော်မြတ်ကိုယူမှန်းပြီးတော့ပူဇော်ရမယ်ဘုရားကိုယူမှန်းပူဇော်ရယ်ဆိုတာမှာတကူရှင်အနေနဲ့ဥစ္စာယူမှန်းပူဇော်ကြရတာမျိုးမဟုတ်ဘူးလေနော်ဘာလို့သဘောမျိုးယူမှန်းပူဇော်ရတာတော့ဆိုတာဉာဏ်တော်ရှင်အနေနဲ့ဘုရားကိုပူဇော်ရတာလေဒီဥစ္စာတကိုးတဲ့ဆိုတာကြည့်လိုက်လေအဘိညာဉ်ကိုရည်ရွယ်ဖြစ်တာနော်အဘိညာဉ်ဆိုတာမှန်ကတမာတိဆိုမယ်ဉာဏ်ဥသိတာပဲနော်သူကဉာဏ်ပါဉာဏ်ဥသိပြီးတော့ဖြစ်တဲ့စိတ်ပဲဟောဒါတွေကဉာဏ်နဲ့မလွတ်ဘူးပေါ့နော်နောက်ဆုံးကျတော့ဒီမှာဘုရားရှင်ရဲ့ဂုဏ်တော်တွေအာရုံပြုကြည့်တဲ့အခါမှာဒါဓမ္မတွေအလွတ်ရပါတယ်နော်ဒါကတော့တိတိပိသောဘဂဝါအရဟံအရဟံပူဇော်ထုခိုင်တော်မူတဲ့ဆိုကြအရဟံဒါအရဟံအဲ့တခုလည်းရှိတာမို့နော်အရဟံ၅မျိုးလောက်ရှိတယ်ဥစ္စာတခုပြောလိုက်မယ်အဲ့ဒါရတယ်ဖုံးကွယ်ရာအရက်လူများမမြင်နိုင်ရာအရက်လိုက်တော်လည်းပဲအကုသိုလ်အပြစ်တွေကိုမလုတဲ့အတွက်ကြောင့်လုတော်မူလေမရှိတော့တဲ့ကြောင့်အရဟံမြည်တယ်။ဘာဖြစ်လို့မလုတဲ့လဲလို့အကြောင်းကိုရှားကြည့်လိုက်ရင်မြတ်စွာဘုရားရှင်ကိုတော်မြတ်ဟာအရဟံမဉဏ်နဲ့ဘုရားစဖြစ်ပြီးဆိုကြတဲ့ကောဘုရားကဒီအကုသိုလ်တွေကိုပယ်တတ်ပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ပဲလို့ဒါဒီလိုမှတ်ရမှာနော်။နောက်ဆုံးအရဟံဂုံတော်ရဲ့သဘောတဘာဝဒီတိုင်းပဲ။ပြောချင်တာဒါအရဟံမဉဏ်ကိုရတယ်ဗောအဓိကကဒါဉဏ်တော်ပဲနော်ဘုရားဂုံတော်က။နောက်ဆုံးတော့ဗာတမ္မာတမ္ဗုဒ္ဓဂုံတော်။တမ္မာတမ္ဗုဒ္ဓဂုံတော်ဆိုတော့ဦးဇင်းတို့ဘာပြောလဲဆိုတော့ဘယ်ရင်ကောင်များဟာတဲ့ဘယ်သူမှသူ့ကိုသင်ပေးနေစရာမလိုဘဲနဲ့ဒီတရားတော်တွေကိုကိုတော်တိုင်ပဲသိတယ်ဒါဆိုတော့တမ္မာတမ္ဗုဒ္ဓဂုဏရဲ့သဘောနော်ဒီဂုဏကလည်းပဲအဲညာတော်ပဲလေဘယ်သူမှသင်ပေးစရာမလိုဘဲဆရာမလိုဘဲသင်ရဘူးညာနဲ့ကိုတော်တိုင်သိတော်မူတယ်ဒါညာပဲနော်ဒီဂုဏတော်ရှင်မှန်းပြီးတော့ပူဇော်မယ်ဆိုလို့ရှိရင်လည်းပဲဒီဂုဏတော်ရှင်မှန်းပြီးတော့အာရုံပြုပြီးတော့ဘုရားကိုပူဇော်မယ်ဆိုရင်လည်းဒါညာတော်ပဲနော်ညာတော်ဒီကပူဇော်တာလေဒါတကောကျွန်တော်ဘာလို့ဆိုတော့ဝိဇ္ဇာသရဏတမ္ပန္နဝိဇ္ဇာသရဏတမလိုရင်းပြလို့ဒီအသိအကျင့်နဲ့ပြည့်စုံတယ်ပြောတာနော်ဝိဇ္ဇာဆိုတာသိတော်မူတာဗျာသိတော်မူတာတိုင်းမှာမြတ်စွာဘုရားကျင့်တော်မူတယ်ဒါအသိအကျင့်နဲ့ပြည့်စုံတယ်လို့ပြောတာနော်အဲ့တော့ဒီတကောကလည်းပဲအဒီဂုံတော်ကလည်းဒီဂုံတော်အာမြင့်ပြုလို့တော်မှာလေဘုရားကိုယဉ်မှန်းပူဇော်မယ်ဆိုရင်တတော်တရားဘုရားကိုယဉ်မှန်းပူဇော်မယ်ဆိုလို့ချင်းဒါလည်းပဲလာညံတော်ပဲလေနော်ညံတော်ပဲဘာဖြစ်တော့ဒုက္ကဋဂုံတော်ဒုက္ကဋဆိုတာကဘယ်လိုပြောမလဲဆိုရင်ဟိုအကျိုးရှိပြီးတော့ကောင်းမှုမှန်ကန်တဲ့စကားဟုတ်တာဘုရားကပြောတယ်နော်မြတ်စွာဘုရားကအကျိုးမရှိဘူးမကောင်းဘူးနားထောင်လို့မကောင်းဘူးမကောင်းဘူးမမှန်ဘူးဆိုဘုရားကမပြောဘူးအဲ့တော့ဒီလိုစကားမျိုးတွေမြတ်စွာဘုရားဘာလို့ပြောနိုင်ဆိုနိုင်တယ်လဲဘာလို့ဒီလိုတရားမျိုးတွေဟောနိုင်တယ်လဲဘုရားရှင်ကကိုတော်မြတ်တို့မြည်ပြီးတဲ့ညာနာပုဗ္ဗေကမှညာနာနုပရိဟုတ္တလို့ခေါ်တယ်သူကဘုရားကဘာတဲ့ဘာစကားပဲမိတ်မိတ်ဘာတရားပဲဟောဟောမြတ်စွာဘုရားဟောလိုက်တဲ့တရားမြတ်စွာဘုရားဟောလိုက်တဲ့စကားဆိုတာမှားတယ်လို့မရှိဘူးနော်ဘုရားကငါဘုရားမှားသွားလို့ပါကွာဆိုပြန်ပြန်လိုက်ရတာလည်းမရှိဘူးနော်ဘာလို့လဲညာနာပုဗ္ဗေကမှဘုရားကမဟောရင်ညာတော်နဲ့ဆင်ရှင်သုံးသပ်ပြီးမှာဟောတယ်ရနနုပရိဝဒမြတ်စွာဘုရားဟောနေစဲမှာလည်းပဲညာတော်အစင်လျှောက်ပြီးတော့ဘုရားကဟောတာတရားကိုနော်အဲ့ဒါမြတ်စွာဘုရားဟောလို့မြတ်စကလုံးပြောလို့မြတ်စကားတွေအကုန်လုံးတရားတော်အနေနဲ့ဒါဓမ္မဆိုပြီးတော့ပူဇော်ကြရတာပေါ့နော်အဲ့ဒါဒီတုက္ကတဂုံတော်လည်းပဲအဓိကကတော့ညာတော်ပဲနော်ဒါကလည်းညာတော်ပဲအဲအရဟံဂုံတော်တမန်တော်ဝိဇ္ဇာနာတော်တုက္ကတလောကဝိတုဟောလောကသုံးပါးကိုသိတော်မူတယ်တတ္တလောကသင်္ခါရလောကဩကတလောကတတ္တလောကသရဝါတွေကိုသိသရဝါတွေကိုဘုရားဘယ်လိုသိတယ်လဲဒီသရဝါတွေရဲ့ကံအကြောင်းတရားတွေသရဝါဒီသရဝါတွေရလားသူတို့ရဲ့တရားထာနာတွေသူတို့ရဲ့သဘောတရားတွေဇယိုက်တွေဟလာအန္တရာယ်အနှုတ်ယဉ်တွေပါရမီသဘောတရားတွေဒါတွေဖရာ
ကုန်သည်ဒါဘာနဲ့သိတာလဲမြတ်စွာဘုရားဉာဏ်တော်နဲ့သိတာပဲဒါကနော်ဟေးတရားလောကသင်္ခါရလောကသာတော်ရရဲ့ဖြစ်ပုံပြပုံမတိမြဲပုံတွေဘုရားကသိတာနော်နောက်တစ်ခုကဒါဥစဉ်တော့လောကဩကာသလောကဩကာသလောကသာတရားဌာနဘုံတွေနော်သဘောတွေသူတို့ရဲ့အသွင်သဏ္ဍာန်တွေဒါတွေကိုသိတာဒါကဩကာသလောကဒီလိုသိတယ်ဆိုတာလေအဓိကကဉာဏ်တော်ပဲလေနော်တပည့်တို့ကဉာဏ်တော်အဲ့ဒါဉာဏ်တော်ပဲနော်နရောပတိဓမ္မတာရတိနရောပတိဓမ္မတာရတိမြတ်စွာဘုရားကလောကမှာဆုံးမနိုင်တဲ့ပုဂ္ဂိုလ်တွေရမှာဆိုရင်သူမတုဒ္ဒအောင်ဆုံးမနိုင်စွာရှိတယ်တဲ့နော်ဟိုးလောကမှာတရားတွေကိုလိမ္မာအောင်ဆုံးမပါလဲဆိုတော့ဘုရားမိတဲ့ပုဂ္ဂိုလ်တွေကအခုလိုမရှိဘူးတဲ့နော်ပြောရရင်ကအဲ့လိုဘုရားကိုဘုရားရှင်ကိုယ်တော်မြတ်အဲ့လိုဆုံးမနိုင်တဲ့တရားတွေရဲ့အင်္ဒြေအနှုတ်ယင်နော်ပါရမီအနှုတ်ယင်စရိုက်သဘောလက္ခဏာအစရှိတော်ဘုရားရှင်ကိုယ်တော်မြတ်ကသိတော်မူတဲ့တဲ့သူတို့အကြအလိုက်နဲ့ညီအောင်ဘုရားကဆုံးမနိုင်စွာရှိတဲ့အတွက်ကြောင့်မို့ဒါအကျိုးတရားရတာပဲလေအဲ့တော့ဒါကလည်းပဲညံတော်ပဲเนาะကဲဒါတော့ဆိုရရင်ဒါသိရပါပြီเนาะမြတ်စွာဘုရားကိုကြီးမားပူဇော်တဲ့အခါမှာဘုရားရှင်ကိုတော်တွေကိုဥစဉ်အာယံပြည့်ကြည့်တဲ့အခါမှာညံတော်ကိုသာအဓိကရတာเนาะအဲ့တော့ဘုရားပူဇော်တယ်ဆိုတာကလည်းပဲဥစဉ်တို့ပူဇော်ကြတဲ့အခါမှာเนาะတကောရှင်ဖန်တီးရှင်ဖန်ဆင်းရှင်တွေနဲ့ပူဇော်တယ်ဆိုလို့ရှင်အဲ့ဒါဟိုဥစဉ်တို့မြတ်စွာဘုရားကိုတကယ်ကြီးမားပူဇော်တဲ့ဘုရားပူဇော်ခြင်းအစစ်အမှန်နော်အမြင်မှန်အစ်စ်မှန်တဘာဝကြကြပူဇော်ခြင်းမျိုးဒါမဟုတ်တော့ဘူးနော်ဘယ်လိုမှမလုပ်စေဟိုတခြားဘာသာဒီမှာယုံကြည်ကိုယ်ဝဲတဲ့အဲ့ဒါပူဇော်ခြင်းမျိုးတွေနဲ့ရောထွေးသွားပြီသိလားဒါတွေကနော်အဲ့ဒါမြတ်စွာဘုရားကြီးတွားပြတာလားမြတ်စွာဘုရားကတပြည့်တော့ဟိုဟာဖြစ်ရဘာလို့ဤတရားဖြစ်ရဘာလို့ဤဆိုရင်တောင်းဦးဇနမြတ်စွာဘုရားကဘာမှလုပ်မပေးနိုင်ဘူးနော်တကယ်ကနော်အေးမြတ်စွာဘုရားကတခါတည်းဟိုတရားတွေပါမလုပ်တာနာဆိုတဲ့အတိုင်းအဲ့ဒါလူသုံးပါတဲ့ဆရာဖြစ်တော်မူတဲ့အတွက်ဒီရာလို့ရင်ဒီရာရမယ်ဟိုဟာလည်းဟိုဟာရမယ်ဆိုကောင်းကျိုးမကောင်းကျိုးကုသိုလ်ကအကုသိုလ်ကအကျိုးရှိကျိုးမဘုရားကခွဲခြားစိတ်ဖြာပြီးတော့ဝေမန်ခေါ်လာတာရှိတယ်။အဲ့ဒီတိုင်ကိုကလိုက်ပြီးတော့ကြင့်မှုပဲ။ကိုလုံးမကိုရမှာကိုကြင့်မှာကိုရမှာပဲတဘောကနော်။ဘယ်လိုဆိုဆူတောင်းလဲဆိုပေမဲ့လို့ဆူတောင်းတာမကောင်းဘူးနော်။ဆူတောင်းတာအပြည့်စစ်တယ်လို့ဆင်ပြောတာမဟုတ်ဘူး။ဆူတောင်းတာကောင်းတယ်။ဒါပေမဲ့လို့အဲ့ဒါဘုရားကတစုံတစ်ခုလှုပ်ပေးလိုက်မယ်လို့တော့အဲ့လိုတော့တော့မတွက်နဲ့နော်။အဲ့လိုမဟုတ်ဘူး။ဒီဆူတောင်းတဲ့ကိစ္စနဲ့ပတ်သက်လို့လည်းအဲဒါကတော့စာမှာရှိပါတယ်နော်။အားလုံးဆိုတော့ဟိုဘယ်လိုပြောမလဲ။ဘုရားရှင်ရဲ့ခမည်းတော်တော်ရနာမင်းကြီးကမြတ်စွာဘုရားဆီမှာဆူတောင်းမှုရရှောက်ဦးတယ်။မြတ်စွာဘုရားတပည့်တော်တို့စုတစ်ခုလောက်တောင်းကြပါလေတဲ့။ဒါကြောင့်ဒီခေတ်ဦးဇင်းတို့ညီမများလည်းပဲအဲ့ဒါဖရာတွေတဲနေကြတာနော်။စုတောင်းပြဖရာစုတောင်းပြဖရာသိများတာပဲလားစုတောင်းပြဖရာတွေ။အဲစုတောင်းတာမကောင်းမဟုတ်ဘူးနော်။စုတောင်းတာရည်ရွယ်ချက်ရည်မှန်းချက်ထားတဲ့အနေနဲ့စုတောင်းတာကောင်းပါတယ်နော်။အဲထားပါတော့နိဗ္ဗာန်ရောက်ရဘာလို့ဤနတ်ပြည်ရောက်ရဘာလို့ဤကိုပြည့်စင်တာလေးတွေပေါ့နော်။ဒါစုတောင်းတာကောင်းပါတယ်။ဒါပေမဲ့လို့အဲစုတောင်းရုံနဲ့တော့မရဘူးနော်။လက်တွေ့လိုက်ပြီးတော့လောက်ရမှာဒါက။အဲ့မှာတော်နာမင်းကြီးကမြတ်စွာဘုရားဆုတောင်းမယ်ဆိုတော့မြတ်စွာဘုရားကဒကာရမင်းကြီးတဲ့မြတ်စွာဘုရားတို့မြည်သည်လောကမှာမြတ်စွာဘုရားတို့မြည်သည်ဆုတောင်းခြင်းဆုယူခြင်းမှလွတ်တော်မူကြတယ်ဘုရားဆိုတာဆုလဲမတောင်းသလိုဆုလဲဟလာဆုပေးခြင်းဆုယူခြင်းမှဘုရားကတော်မြတ်သည်လွတ်တော်မူကြတယ်ဆုပေးတယ်ဆိုသူများတောင်းလာလဲဆုလို့ဘုရားကပေးစရာမရှိဘူးတဲ့ဘုရားဆိုတာအဲ့လိုပေးစရာစဉ်းစားကြည့်လေဥစ္စာမြတ်စွာဘုရားဘာရှိလို့လဲဘုရားဆိုတာအများအားဆုံးခံပြီးတော့စားရပဲဘုရားမှာရွှေလည်းမရှိဘူးငွေလည်းမရှိဘူးเนาะပြည်စရာယာရုအာနာစည်းစိမ်လည်းဘုရားမှာမရှိဘူးလောကမှာစုပေးတယ်စုချတယ်အဲ့လိုရှိတဲ့ပုံကိုလည်းပေးတာလေအဲ့ကြောင့်မြတ်စွာဘုရားတို့မြည်စုပေးခြင်းမှာလည်းဘုရားကလွတ်တော်မူတယ်လို့သောရဏမင်းကြီးကိုမိတ်တယ်အဲ့ဒါဆုတောင်းတာမှာလည်းလွတ်တယ်ဆုတောင်းတာလိုတဲ့ပုံကိုလည်းတောင်းတာလေเนาะဟိုဟာလိုခြင်းဒီဟာလိုခြင်းဟိုဖြစ်ခြင်းဒီဟာဖြစ်ခြင်းတဲ့ပုံကိုလည်းသူတို့ကမချမ်းသာဘူးလေလောဘရှိနေတာကြောင့်ဟိုဟာလိုခြင်းဒီဟာလိုခြင်းဟိုဟာတောင်းတာဒီဟာတောင်းဟိုဟာမရလို့စစ်စစ်ရဲ့ဒီဟာမရလို့စစ်မချမ်းသာအဲ့လိုဖြစ်နေတဲ့ခါကျတော့သူတို့ကဆုတောင်းကြမြတ်စွာဘုရားတို့မြည်သည်ဘာရှိရှိမရှိရှိဘုရားဆင်မချမ်းသာဘူးဆိုတာမရှိဘူးနော်မြတ်စွာဘုရားကအများတန်းပြည့်စုံမြဲအများတန်းချမ်းသာနေတာလေအဲ့ကြတော့ဘုဇင်တို့မြတ်စွာဘုရားတို့မြည်သည်ဘာစုကူမှာဘဇုစီကံမှာတောင်းနေစီရဘလို့မြတ်စွာဘုရားအကြောင်းမရှိရအရက်ဟလာတစ်ပင်အောင်မှာနေရစေုံတော့မြတ်စွာဘုရားတို့ပြည်တမနာမတုခဟလာဇန်သမာပတ်တွေဝင်စားဖရသမာပတ်နိဗ္ဗာန်အောင်ပြုဖို့ဝင်စားတဲ့ဖရသမာပတ်တွေဘာတွေဝင်စားပြီးတော့နော်ဇန်ချမ်းသာမတ်ချမ်းသာဖိုးချမ်းသာကိုဘုရားကခံစားပြနေနေတာပဲလေဒါတော့မြတ်စွာဘုရားမှာမချမ်းသာဘူးလိုအပ်နေတဲ့ဆိုတာဘုရားမရှိဘူးဒီလိုမြတ်စွာဘုရားဆူတောင်းတာအားလည်းမရှိဘူးပေါ့နော်အဲမြတ်စွာဘုရားဆုပေးခြင်းဆုယူခြင်းမှာလွတ်တယ်လို့ဘုရားဟောတာတယ်နော်အဲ့တော့ဒီကုန်းတစ်ခုဘုရားရှင်မှာရည်ရွယ်တိုင်တယ်ပြီးတော့ဆုတောင်းပြီးတော့ကုသကောင်းမှုတွေအားထုတ်တယ်ပြုတယ်ဆိုတာလားမှန်တယ်ပေါ့နော်ကောင်းပါလားမကောင်းပါဘူးသို့တော့ဘုရားရှင်မှာအလိုသွားဆုတောင်းလို့မြတ်စွာဘုရားကတကယ်တော့ဘာမှပြေးနိုင်တယ်မှာမျိုးမဟုတ်ဘူးနော်အေးအဲ့ဒါအေးယနေ့ခေတ်ဘုရားရှင်ကိုရောမြတ်ကိုယုံကြည်ကိုးရတယ်ဆိုတာမျိုးတွေကဘုရားရှင်ကိုရောမြတ်ကိုယုံမှန်းပြီးတော့တကယ်တရားတရားနဲ့အဲ့ဒါယုံကြည်ပြီးတော့ကိုးရတာမျိုးတွေအဲ့ဒါဘုရားကိုယ်တော်တောင်းပေးပြီးတော့ရည်စူးပြီးတော့ဩရိတစေတီနော်ဒီရုပ်ဝါစင်တုစေတီဆိုဩရိတစေတီပဲလေဘုရားကိုယ်တော်မြတ်ကတကယ်ကြီးမှန်းပြီးတော့ဒါဟိုထုလို့ကိုယ်ကိုယ်ပူဇော်ကြတာမျိုးဆိုဘူးကောင်းတယ်နော်တကိုးရှင်အနေနဲ့ဒီဘုရားကတကိုးကြိုက်တာဟိုဘုရားကတကိုးကြည့်လိုက်တာဆိုတာမျိုးတွေကတော့ဒါမှားနေတယ်နော်ဒါလည်းမဟုတ်သေးဘူးသိလားဘယ်ဘုရားဖြစ်ဖြစ်
ဖះမရှိတဲ့နေရာမှာဒါမှသာမာရအရာတော်ဘာခီးသွားတယ်ဖះရုပ်ဘွားတော့ဖះပုံတော့ဖះဇီရီတော့ကိုမတွေ့မမြင်ရဘူးမရှိဘူးပေါ့နော်တခြားနိုင်ငံအရာတွေကဟာလာကိုဘာသာဝင်နေမရှိတဲ့နေရာကိုရောက်သွားတယ်သို့တော့ဖះကတော်တွေကအာရုံပြီးဆင်ခြင်ပြီးတော့လောက်ချီပြီးတော့ဒါမြတ်စွာဘုရားကိုရောမြတ်ကိုဒီမှန်မြေတာပူဇော်မယ်ဆိုရင်ဒါဖះရှင်ကိုရောမြတ်ကိုပူဇော်တာပဲနော်လူတံမပူဇော်ခြင်းကလည်းမြတ်စွာဘုရားကပူဇော်တာပဲအဲနော်တကယ်ပူဇော်ခြင်းမြည်ပါတယ်အဲတကိုးရှင်နေနေနဲ့ပူဇော်ကတကိုးကြီးလို့ဒီဖះကတကိုးကြီးလို့ဆိုတာမျိုးကတော့ဒါမဟုတ်ဘူးနော်ဒါနဲ့သာသနာ့မှာလည်းတကိုးဆိုတာမျိုးကကြတော့ဒါမျိုးပြောနေတာမဟုတ်ဘူးအဖေညာတကိုးကိုပြောတာအမေဒီတခါကြီးမေးလို့လည်းမေးခွန်းရကြီးတော့ကလည်းလုံးပြန်နေတာနော်သူကဒီဇီးတော့ရုပ်ပါတော်တွေကတကိုးပြတယ်ဆိုတာဘယ်လိုဟာမျိုးပါလဲဖေရဆိုတော့သူကဒီခုခေတ်လူတွေပြောနေရောင်ကြီးတော်ထွက်တယ်လို့ဘာလို့ပြောတာလဲမှာနော်ဒါတွေကဖြစ်နိုင်စရာရှိတာတခုတော့ရှိတယ်နော်ဦးစင်းစရာပြောပြီးသားလေတကိုးပြတယ်ဆိုတာလွေးပြောလို့ရှိရင်နော်ဒီတမာရီတွေပါလေထားလိုက်အောင်ဇန်တွေပါလေဖဲထားလိုက်ပြခြင်းစိတ်ရှိတဲ့ပုဂ္ဂိုလ်စွားနိုင်တဲ့တမာတိစွားရှိတဲ့ပြခြင်းစိတ်ရှိတဲ့ပုဂ္ဂိုလ်လာနဲ့ပြလို့ရတယ်ဒီဖရာရုပ်ဘွားတော်တို့ဇေဒီတော်ဩရိသဇေဒီဖရာရှင်ဘုရားပြောညီမတီထားတဲ့ဩရိသဇေဒီတို့ရုပ်ဘွားတော်တို့ဇေဒီတော်တို့ဆိုတာစိတ်ရှိသလားပြောရမှစဉ်းစားဘူးလို့ရနော်စိတ်မရှိဘူးလေနော်စိတ်မရှိတော့သူကဘာတကိုးမှတကယ်တော့မပြနိုင်ဘူးနော်ဘာយ៉ាងကြီးတော့မှလည်းသူကတကယ်တော့မလွတ်နိုင်ဘူးတော့ဟိုဇနိခေပြောနေတဲ့យ៉ាងကြီးတော့လွတ်တာတော့ဘာတကယ်ဖြစ်တယ်ဆိုလို့ရှိရင်ဖြစ်နိုင်စရာရှိတာဒီလိုတော့ရှိတယ်နှစ်မျိုးဖြစ်နေတယ်အမျိုးကဆိုတော့မြတ်စွာဘုရားပြည့်နေမှာဆန္ဒမြတ်စွာဘုရားရှင်ကတတော်တွေကိုဓာပနာတာဆန္တော်တွေကိုဓာပနာထားတယ်အဲ့ဒါဇေတော်တွေကပြနိုင်တယ်နော်ဘာလို့ပြနိုင်တယ်ဆိုတော့မြတ်စွာဘုရားတတော်တွေကရှိစဉ်တော့ဖရာရှင်ကိုတော့မြတ်အဋ္ဌာယံကြောင့်ပြနိုင်တယ်မြတ်စွာဘုရားကဟလာဘယ်လိုတကူပြပါစေလို့ဖရာရှင်ကိုတော့မြတ်ကဒိဋ္ဌာထားလိုက်မယ်ဆိုလို့ရှိရင်တော့တကူပြနိုင်တယ်ဒါအဋ္ဌာယံတည်းဘောပဲသိလားအဲ့ဒါမျိုးတကူပြနိုင်ပြီတဲ့နောက်တစ်ချက်ဘာလို့ပြနိုင်တယ်ဆိုတော့ဒီဇေတော်တွေကိုစောင့်ရှောက်နေတဲ့ဂောဘကနတ်သားတွေရှိတယ်နော်အဲ့နတ်သားတွေကြောင့်မို့လို့လည်းပဲဖះကရောင်ကြီးတော်လွတ်တယ်တော့လားတခြားအထူးအဆန်းကိစ္စတွေဖြစ်ပေါ်တယ်လို့ဇေတော်ဆော့ဂောဘကနတ်သားတွေကြောင့်လည်းဖြစ်တတ်တယ်။ဒါကြောင့်လို့ဘုကသဘဘုရားတာဝန်တော်မှာရှိတယ်လေနော်။မြတ်စွာဘုရားကိုရောင်မြတ်ကိုဖះရှင်ဇေတော်ကြီးကတခါတည်းတယူဇနာအမြင့်တဲ့ရတာနော်။အဝင်းဘတ်တယူဇနာအမြင့်တယူဇနာတခါတည်းအဲ့လိုအမြင့်ကြီးတယ်။အဲ့တော့ဖះကိုရောင်မြတ်ကိုပူဇော်တဲ့ဓာတ်တော်မှာလာတဲ့အခါမမီတဲ့နေရာတွေဂောဘကနတ်သားတွေကယူသွားပြီးတော့ဖះကိုရောင်မြတ်ကိုပူဇော်တဲ့ဗန်နေနတ်သားတွေဟလာအဲ့ဒါတော့သူမမီရနေရတော့ယူသွားယူသွားတဲ့ဟာမှာနတ်ကတော့လူတွေမမြင်အောင်သို့တော့အဲ့ဒါတွေကအပေါ်မြောက်ပြီးတော့ဟာတက်သွားတာပေါ့နော်။ဘုရားပြောနေတာကအာဖရာရှင်ကတကိုးကြည့်လိုက်တာဖရာပူဇော်ကြလိုက်တာနတ်တွေပန်းတွေကအလိုလိုကောင်းငင်ကိုပြန်တက်ပြီးတော့ဖရာရှင်ကိုပူဇော်တာပဲလို့ဒီလိုပြောမယ်ဆိုလို့ရှိရင်ဒါကဘသူကပူဇော်တာလဲအဓိကကလူတွေပူဇော်တဲ့ကိစ္စကိုဂောဘကနတ်သားတွေဇီရတော်ဆောင်နတ်သားတွေကဒါဖန်တီးတာနော်ဖန်ဆင်းပေးတာကူညီပေးတာတဘောကပြောလို့ရင်းကအဲ့လိုဇီရတော်ဆောင်ဂောဘကနတ်သားတွေကြောင့်လည်းပဲဖရာရှင်ဖရာဇီရတော်ကလည်းရောင်ကြီးတော်လွတ်တယ်ဆိုတာမျိုးတွေကဖြစ်ပေါ်လာနိုင်စရာရှိတယ်တကူပြတယ်ဆိုတာမျိုးတွေအထူးအဆန်းတွေဖြစ်တယ်ဆိုတာမျိုးတွေကဖြစ်လာနိုင်တယ်ပေါ့ဒါကနတ်ကလောက်တာဆိုတော့အခုလိုမဖြစ်နိုင်ဘူးပြောလို့မရဘူးနော်ဖြစ်နိုင်တယ်အရောင်လေးတွေပါလွတ်တဲ့တို့ဘာတို့ဒါဖြစ်လာနိုင်တာပေါ့နတ်ကလောက်တယ်ဆိုတာဒီမှာနော်ဒီနှစ်ချက်ပဲဆိုလို့ရှိတယ်နော်ဟိုတခြားအကြောင်းတွေနဲ့သရီတော်ရုပ်ပွားတော်ကလည်းတကူပြတယ်ဆိုတာကတော့မဖြစ်နိုင်ဘူးနော်အဲ့ဒါမြတ်စွာဘုရားရှင်ကဓာတ်တော်တွေဌာပနာတာဓာတ်တော်တွေရပဲဖြစ်ဖြစ်ဓာတ်တော်ဌာပနာတဲ့သရီတော်ကဒီကဓာတ်တော်တွေရပါနော်အဲ့ဒါတွေကမြတ်စွာဘုရားရှင်ကအဋ္ဌဌာနမူချက်ကြောင့်တကူပြတာဖြစ်နိုင်တယ်လို့ဇေတော်ဆောင်ဂောဘကနတ်သားတွေရဲ့ဖန်တီးမှုကြောင့်အထူးအဆန်းတကိုးဆိုတာမျိုးတွေဖြစ်ကောင်းတော့ဖြစ်နိုင်ပြန်ရှိတယ်။သို့တော့ဒါတွေကတကယ်ဟိုအာရုံပြုပြီးတော့ယုံကြည်ရမယ့်ကိုယ်ရမှာမဟုတ်ဘူး။အာမင်းမဟုတ်နော်။မြတ်စွာဘုရားကဒိဋ္ဌံလေလို့ဒိဋ္ဌံနေတိကြောင့်ဖြစ်တဲ့တကိုးမျိုးဆိုရင်တော့ထားလိုက်အောင်လို့တော့။ဒါလည်းပဲဘုရားရှင်ကိုယ်တော်မြတ်သဘာဝတရားနဲ့လောက်တဲ့တကိုးမျိုးဆိုတာဒိဋ္ဌံလေးလို့ပြောနေတာနော်။စာတည်းရဲ့ကတော့သဘောပြည့်နေတယ်မြတ်စွာဘုရားဒိဋ္ဌံကလို့အကျိုးဆက်နေနဲ့ဖြစ်လာတဲ့ဟာမျိုးကိုပဲဒါတကိုးလို့ပြောနေတဲ့တမျိုးနော်။အနကနေဖန်ဆင်းပြတဲ့တကိုးဆိုတာမျိုးကြတော့ဦးတို့အာယုံပြုတ်ပြီးတော့ပူဇော်လိုက်ပူဇော်နိုင်စရာတအကြောင်းတော့မရှိတော့ဘူးတော့ဒါကြတော့အဲ့ဒါတော့ဦးတို့ပြောနေတာကတကိုးကြီးလို့ကိုယ်ဝယ်တယ်ဆိုတာထက်တက်တော်တရားမြတ်စွာဘုရားကိုယုံကြည်စည်းကပ်ပြီးတော့ကိုယ်ဝယ်လို့လေအဲ့လိုယုံကြည်စည်းကပ်ကိုယ်ဝယ်နိုင်ဖို့အောက်မေ့ပူဇော်နိုင်ဖို့လေမြတ်စွာဘုရားဇေဒီတော်ရုပ်ပွားတယ်တွေကိုယနေ့ခေတ်တည်ကြတဲ့အခါမှာဘုရားရှင်ကိုယ်တော်မြတ်ကိုကြီးမားပြီးတော့သဘာဝကြကြတည်ကြဖို့လေလို့တယ်နော်ဦးတို့ယနေ့ခေတ်ခုဘုရားတည်တာလေဦးတို့မြင်နေရတယ်ဖះဘလို့တယ်လဲသိလိုက်လေသူတို့ဖះတယ်တာဘာဦးဇင်းတို့ခုခက်ပါတာသူစမ်းမွေဖះတို့ပါတို့နော်စဉ်းစားကြည့်လေမွေဖះကောင်းမော်နေတာတယ်ဒီမွေကဦးဇင်းတို့အပူဇော်ခံထိုက်လို့လားဒီမွေမှာဘာဂုံထုပိတေတာတွေရှိမလဲအရဟံဂုံတမတံဗုဒ္ဓဂုံဝိဇာရဏတမတံသူကရဂုံလောကဝိတုခေါဘာဂုံရှိတယ်လဲဒီမွေကမွေစရာဦးဇင်းတို့အပယ်လေးဝန်သာတရိစ္ဆာန်ပါလေနော်လူတွေထက်တော်နိုင်တယ်သူကအပယ်လေးဝန်သာပဲသူ့ကိုဘာကိစ္စโอ้พญาตัตตรเนี่ยพญากรมเนี่ยก็ยิ้มตีท่าได้ทุบลงปูซอท่าได้ดิยกบ้าได้อ่ะถ้ามาตีท่าเสียอาจารย์ชื่อเลยบาอาจารย์ก็ไม่ชื่อเหมือนกันเนาะอะไรမျိုးดิบ่เนาะด่าได้อเมละม้าย่เนี่ยดิล่ะอทุซ้ําဆိုလို့ရှင်โกกွယ်ล่ะเปะตะแกโกกွယ်ซิกะมาอทุซ้ํา
꼬고야 쓰기야만 뭐구나. 그래도 나만 환자자고 이만 부서 이거야만. 대소시들의 오늘은 승강패야로, 민강패야로. 승강질이? 오늘은 여자비야가 그지도 하고야 세네 면에 쓰이비도 하는 줄 놀라. 오늘은 패야들어 어디서 시즌 농아 레벨. 나 세네 면에 쓰이비 그지도 하래, 그지 좋아래, 노. 알라, 패야, 승강패야, 민강패야로, 따로 어디서 여자비야가 이만 비로 니다 부서바래. 솔로챈 레벨. 알마레 승강질이, 다 솔로챈. 니 승강패야, 민강패야 소라리가. 패야시 동안 여자비야가 세네 면에 쓰이도 하래, 배사비, 배지양하면. 자부받을래. 배마 뚜이 부받을래. 패야시 그럼 내가 어느 도안에 있냐, 놀라. 놀라구나. 여자아비아가 아베니는 고리이다. 배가 두 여신을 이하고, 하나지? 메시드 메라야 되지 않으면, 저도 안 했네. 메시드 메가라는 거, 루비나 님보라고 배가 아까 뭐, 메지도 안 했네. 와, 세네 면이 맞습니다. 우리가. 아무래도 마연 추천하는 게 있어야 되나? 그래서 우리 대학부리 말하시다. 야, 나가러리야, 뭐, 자마다, 아, 잠시만, 떨리산이 까래. 이제는 이제 하는 게 있어야 하나? 그 이후에 봐라, 눈에 먹어보네. 하여튼, 저도 얘가, 리생카메야, 민생카메야, 저래. 다 마우대고. 나는 그, 아랴 뭐, 소라리가 바로 들어. 어떤 배야생 그럼 이거 이만비라 이마 배야생으로 말을 하고 무서워하는 거 나란 말이구나. 말이 좀 나름 들어. 배야생 뭐 그래 배가 뜨여 냐가 뜨여 뜨다 나더래. 말이 없네. 나를 띵글에 니체 붙이는 거 보이지래. 알라 외자도 소시도 떠받이도 들어야 하나. 보고 아우는 보면 가우는 배야 떠라라이 냐가 떠라라이네. 자 오늘은 배야 내야 뼈면 어. 여러분 아 리버고리나 저투비 고외라 묘래야라. 말이야 나. 알아 배야생 그럼 이거 리버고리를 고지래 보고. 고지를 보고 파리는 빈에는 보고는 고가도 없이 도와라 너 들어가려면 아마 용지야 마 들어가 밤에 파리면 빈에 보리라 내가 배야랑 파리 빈으로 뭐야라 내가 배야가 다 봐라 알라. 저 패야당 말 저리야리 밤아. 뭐 판일로 뭐 야우 너. 뭐 간아려서 앞질라라 기사지. 그래서 아비야 가나라로 강가이다로. 알라. 너 패야 제마 되지 우라로 너. 오 신디브라가 장모선 내차로네. 그래서 아비야 다르고 뺴스리 소비 더고네 판일로 야라. 뭐 야우 너. 알라 패야도 마 뚜고 뚜당 변비라라 판일로 뭐 야우. 어장 아려서 다가. 너 앞질라라 베. 아더러 드르 보고리야 누라 말이고 밤아. 둘 팔일 비는 안 먹어. 그래서 아버지 하신 그럼 약간 레베. 알아. 판세신. 우드노 보라 바다마가 너 보라 와라 다 고스라며. 판세신 판디신은 이제 팔이 비를 다 고묘마 하고 너. 에 알아. 어장하려서 들어 자라래. 스마리 스완 아리고 왜? 다 고는 뼈에. 좀 좀씩 담아 너. 스마리 스완 아 뭐. 스마리 들어 세이베. 세이 비는 스마리 스완 아. 三一算二五弄差不多，啊，判离的，判生的，啊，这种两个判离别的都保命好不呢？啊，这都保命好不？那过年我就没得了，满干没路了，路了呢？妈妈又摇摇推推的，这个呢不？啊，这个不错了，这下个，啊，这哪能说了？你看，哎，这小不过的，白了来嘞，是吧？哦，培养的不，培养的了，我打的那比武的，这个打的那比武不过级的，都是安慰他的呢？你安慰这个？ 나는 이제 나라마 저 바다유 어떤 차비로 남의 조자진의 보고리 담아물로 저는 말해서 바다유 어떤 차비로 날라바샤진 CY 러시네 바다유 크로노미 CY 러시네 보고리가 해야 대비 다른 앞이 바로 남의 강 했는지 알아요 막강무나 해야 대라고 무슨 막강무자라 뭐나 우선 별로 이거 우선 지금 별매 나 우선 별로라도 뭐 신의 별매나 다른 데서 가서 뭐 남으로 말해 우리 집에 나랍니다 무지 잠을 오네 아, 바로서로, 여러분이, 니사이 페야, 니나이 데타라, 가운데. 바다 가운데래, 바다 가운데서, 페야 그럼요, 고노리, 페야신이 지수로리고, 나를 다란 말이, 나 룸나비 만들어 와리, 구두야라, 뭐, 가운 말이라. 그래서, 페야로 데타비로, 페야 성마, 라이나우, 라이나마 룸나비슈, 나랑 말아, 룸나비슈, 나를 해보고래, 마시부, 페야 데타비, 페야 그럼,
လူတော်မရှိတဲ့နေရာမှာဖျားသွားတည်ထားမယ်ဆိုရင်တော့ဒါကတမျိုးအစဉ်စဉ်းစားကြည့်တယ်လွဲချော်နေတယ်လို့ပဲနော်အခုတော့လိုအပ်နေတယ်အဲ့ဒါဖျားတည်ဖို့အထက်ဒီဖျားရှင်ရအဆုံးမတော်တွေကိုဟိုနားတဲ့လက်ခံယုံကြည်တဲ့ပုံကိုတိုးပွားလာအောင်လုပ်ဖို့ရဖျားစကားကိုလိုက်နာဖို့ရဖျားရှင်အဆုံးမတွေပြန်ပေါအောင်အားထုတ်ဖို့ရကပုံရေးကြည့်တယ်တကယ်တာနာပြုဆိုတော့လည်းဖျားတည်တော်ပြောတာမဟုတ်ဘူးနော်ဖျားတည်တော်ပြောတာမဟုတ်ဘူးပြောနေကြစကားရှိတယ်လေပရိယပฏิပတ်ဒါသာနာပြုပဲပရိယကဘုရားဆုံးမတွေကိုမသိတာတွေကိုသိအောင်သိမှာဒါအဘိုးစင်းတို့ဟိုเจ้าကိုလာပြီးစာရီသိနေမှာမဟုတ်ဘူးเนาะဘိုးစင်းတို့ဒီခုယနေ့ခုသတိထားကြလေးတစ်ချက်ကဒုံလောက်ဒုံလောက်ဝေးကြတဲ့ပုံကိုဒုံလောက်ဝေးတဲ့ဆင်ရန်နေเนาะအဲ့ဒါကိုတက်နေတာလလမ်းမိတယ်လောက်လေးကိုသင်္ကားဝေတော်နေကုသိုလ်ရအောင်ဘာလဲစာပေတရားဆောက်လေးတွေဘာလဲလေးဖတ်တာဒါကိုသင်နာမယ်เนาะကိုမသိတာတွေသိအောင်သိတယ်ပြည့်မမေ့အောင်ဆောင်ရွက်ထားတယ်လက်တွေလိုက်နာခြင်းသုံးတယ်သူများတွေလိုက်နာခြင်းညံနေအောင်အားပေးတယ်တိုက်တော့နေကုညီတယ်ဒါပရိယပฏิပတ်ပဲเนาะတင်နာကပရိပတ်ဖြစ်ပြီးတော့တင်နာကတင်နာဆောင်နာကပရိယတ်ဖြစ်နေတာဘွဲရမှဒီဂရီတစ်ခုရမှတင်နာမဟုတ်ဘူးနော်ဘုရားတို့တင်နေဆိုတာကကိုမသိတဲ့ဥစ္စာပြည့်အောင်လိတ်လာတာကဒါတင်နာပဲနော်ဘုရားတို့ဆိုရင်ကြည့်လေဘုရားတို့ဆိုရင်ငလက်ကြီးဒါကြီးတဲ့အောင်မိသားဆိုပါစို့ဘုရားတို့ငလက်ကြီးပြားထားသားမှာပါတဲ့ဇတ်တော်တွေဒါပြောဓမ္မပရာတို့မဟာဘုရဝင်တို့အစရှိတဲ့ဥစ္စာစောင်းတယ်အများကြီးဖတ်ဖို့တယ်နော်ဒါတွေကဒါဥစ္စာတို့ယုံကြည်တာပေါ့နော်ဒါပရိယတ်တွေလုံကမီကိုမသိတာပြည့်အောင်လုပ်တာပဲနော်ဒါပရိယတ်တွေကနှစ်သားရဆိုတာမသိတာပြည့်အောင်လုပ်တယ်ပြီးပြီးသားကိုအမေမပြအောင်ဆောင်ရွက်ထားတယ်ပြကြတော့သူများလည်းသိခွင့်ရအောင်လက်ဆက်နဲ့မျှဝေတာပရိယတ်ရဲ့နှစ်သားတာဒါသာနာပြုတာပဲနော်အဲ့လိုတိတဲ့ပုံစံတွေများပြီဆိုရင်ဖျားဆိုတာထုတယ်တဲ့နေစရာမလိုဘူးသူကသူတဲကြမှာမသိတာလည်းကောင်းတဲ့ပုံစံတွေကနော်အဲ့လိုတိတဲ့ပုံစံတွေများပြီဆိုရင်ဒီဖျားတွေတဲထားတဲ့အခါမှာသိအကျိုးများပြီအိဗယ်ရှိတာပါနော်ဘုရားတို့ဟိုအရင်တော့သာသနာထွန်းအားရတဲ့နေရာတွေမှာအိန္ဒိယနိုင်ငံတို့ဟိုဥစ္စနိုရှိပါတယ်နော်ဒီများလည်းအနောက်ဘင်္ဂလားတို့မှာကုသတာတခြားဘာသာတွေပြုစုထားတဲ့နေရာဖြစ်ပါတယ်ဖျားတို့ဘွားတော်တွေဇေရီတော်တွေတဲထားတာပဲဂရောမန်တို့ဘူးရှင်အဲ့မှာဖနာတွေနဲ့တက်ကြတပ်ပုံတွေရိုက်ကြနော်အဲအဲ့လိုနေနော်မယုံမသိဖြစ်သွားကြအဲ့တော့ဟိုယနေ့ခေတ်မှာသာသနာပြုဆိုနာမည်ကောင်းဟဲ့ပြီးတော့အလွဲချော်ရေလုပ်လို့မရလဲမှားရတယ်နော်တချို့ဆိုင်ဥစ္စာတွေဘာလို့လဲဘေးရင်ဟောပြီးတော့ဖျားတယ်တယ်သာသနာပြုတယ်နာမည်ကောင်းဟဲ့လိုက်တာတချို့လည်းတခါလဲလက်တွေဓာတ်တွေဟောရပြီးတော့ဖျားတယ်တယ်ဒါသာသနာပြုလို့နာမည်ကောင်းဟဲ့တာလူတွေကလည်းသာသနာပြုဆိုတာစွတ်ယုံတာနော်ဒီသာသနာပြုဆိုတာပရိယပရိပတ်ကိုပြောတာတော့အဲ့ဒါဆိုတာမဟုတ်ဘူးတို့လည်းမလာကြည့်လေအဲဘုန်းကြီးကဘေးရင်ဟောပြီးတော့ချက်ကနံပေးပြီးတော့ဖျားတယ်တယ်သူဖះကတဲတာတော့ဟုတ်ပြီနော်ဒါပေမဲ့လို့အတဲတဲ့ဖះကတတ်မလာဘူးနော်ဖောင်တေးရနည်းကတတ်မလာဘူးဒါဗေဒမဲအတွင်တွေဟောနေတာပဲနော်ခြေကနာပဲအတွင်ပေးနေတာဘာလို့တောင်ဆိုတော့သာသနာပြုတာတဲ့လုံနေတဲ့အလုံနဲ့ပြောနေတာနဲ့လုံနေတာတခြားသိဖြစ်နေတယ်နော်ဒီဗေဒင်ဟောတယ်တော့ခြေကနာပေးတယ်ဆိုတာဖះအဆုံးမနဲ့ဆန့်ကျင်တာပေါ့နော်သူတို့ကုလရုဒနာအနေနာသဘောနဲ့လက်လာဝါရှာတယ်ဖြစ်တယ်ဒီလိုလက်လာဝါရှာခြင်းမျိုးနဲ့ရှာတာလည်းရလာတာလည်းမကောင်းတယ်လို့လုံရင်လည်းဝင်သဘောရအများနဲ့ပြစ်တယ်နော်ဒီဖျားကြီးတက်လိုက်ရင်အဲ့ဖျားကြောင့်တခြားရတယ်ကောပြည့်တယ်။ဟာလုံးဝအကျိုးမရှိဘူးလို့တော့ဥစ္စာမပြောလို့ဘူးနော်။အကျိုးရှိကောင်းရှိနိုင်တဲ့သို့တော့နဲတယ်။ဖျားတဲ့နဲ့ယဟန်ကိုယ်တိုင်ကအပြစ်ဖြစ်နေတာတော့သိကြတယ်နော်။အပြစ်ဖြစ်နေတာသိကြတယ်။အဲ့ကြတော့ဒီဖျားကိုအဲ့လိုနီးနေတဲ့မဲ့စာဟလာဖျားဆုံးမကိုယူသေးလိုက်နာပြီးတော့တကယ်ဝင်းတိခါဘူးယူသေးလိုက်နာစင်ညာအထုမဲ့ဆိုဒါပိုကောင်းတာပေါ့နော်။ဒါဓမ္မတွေတဲတဲ့ခါမှာကိုကတက်နေသလားဟလာဆုံးမလမ်းညွှန်တာမျိုးဒါတော့ဒါမျိုးကလည်းလောက်ကောင်းပါတယ်နော်။အဲ့လိုမျိုးဖြစ်နေအဲ့ဒါဒီနေ့ကအလွဲချော်လုပ်နေကြတာလေဓမ္မရယ်နော်အဲခုခေတ္တတက်ဖရားနတ်ဖရားအကျွေးကြီးဖရားတို့မိခွင်ဖရားတို့ဘာဖရားဖရားရယ်ဆုံးလို့ရပါတော့တကယ်အဲ့ဒါကြီးလည်းမဟုတ်သေးဘူးနော်အဲမိခွင်ဖရားဖရားမိခွင်ဆောက်ခိုင်းတာကြာတယ်မိခွင်ဖရားရယ်နော်လက်စွာဖရားအဲ့လိုလုပ်စရာမလိုတာနော်အေးအဲ့ဒါဖရားဘွဲတွေပြတယ်နာမည်ပေးတဲ့ခါမှာလက်တော်နေဖရားကိုကြီးမှပြီးတော့ជីညူဘွဲဖြစ်အောင်နော်ဘယ်လိုပြောမလဲជីညူဘွဲဖြစ်အောင်အဆင်ပြေမယ်ထင်တဲ့ဘွဲတော်နာမည်လေးတွေမတတ်မှတ်ပြီးတော့ပေးတာပူကောင်းတယ်နော်အာကျိုးတို့ဖရာဒီဖရာဖရာလက်ဆုံးသွားတာပဲနော်အေးအဲ့ဒါတဘာဝကြာကြာဖြစ်အောင်တတ်တော်ကြာမြတ်စွာဘုရားကိုယူမှန်းပြီးအော်ဒီတာစီကိုပြည်ပြင်းဖြစ်အောင်တည်ထားမယ်လို့လိုအပ်တယ်နော်ဒါစရီတော်တွေတည်ထားတဲ့အပိုင်းကိုပြောတာအဲ့တော့ဖရာဘောကိုဟလာဟိုနတ်ရုပ်တွေဘာတွေရောက်လာတာတွေကလည်းမဟုတ်သေးပြန်ဘူးနော်နတ်စင်တွေနတ်ရုပ်တွေနတ်ကုန်းတွေဒါတွေရောက်လာအဲ့ကြတော့ဖရာတည်ဖို့ထက်နော်ဖရာတည်ဖို့ထက်ဟိုဖရာတကိုးကြည့်တယ်ဒီဖရာတကိုးကြည့်တယ်လုံနေဖို့ထက်ဖះအဆုံးမတော်တွေမပြပြအောင်လက်စင်ကတင်ကြဘူးလက်စင်ကတင်ကြတယ်ဆိုတော့ကျောင်းတော်ကူတကလာတင်နေမှာမဟုတ်ဘူးနော်ကိုနလက်လမ်းမရတရားစာအုပ်တွေဖတ်တာလည်းဒါတင်တာပဲနော်ကိုလက်လမ်းမရတရားခွေတွေပဲနားထောင်လိုက်ဒါလည်းအစင်တို့တင်တာပဲကိုမသိတာပြအောင်လို့ဒါတင်တာပဲမမေ့အောင်မပြအောင်ဆောင်ထားတာတင်တာပဲအခုဒီပိစားသူများပြအောင်လက်စင်ကမျှဝေတာဒါတင်တာဒါပရိယတ်တွေပဲနော်ဒါသာသနာပြုတာပဲဖះတယ်မှသာသနာပြုမဟုတ်ဘူးနော်
ဘုရားတဲ့ဘုရားဆုံးမမလိုက်နာဘူးဆိုရင်ဒါသာနာပြုရာတော့မရောက်တော့ဘူးနော်အဲ့တော့ဒီနေ့ခေတ္တရာတာဘယ်လိုဖြစ်တော့ဆိုတော့ဟိုဘိုးတော်မဲတော်ဘွားတော်ကလည်းသာသနာပြုဆိုနာမည်ဟောနာမည်ကောင်းတဲ့ဖြစ်ကြတာနော်ဒါတော့တို့လောက်ကိုလွှတ်ကြတယ်ဘုရားဟောနေဆန့်ကျင်တယ်ဘုရားဟောနေဆန့်ကျင်တယ်နော်ရသော်ဘုရားကဒါတွေကယုံကြည်ကိုးကွယ်ရမဟုတ်ဘူးလို့ဘုရားဟောထားတာပါလေနဲ့တို့ကယုံကြည်ကိုးကွယ်ရအနေနဲ့လူတွေကိုအယုံသွင်းတယ်ဒါပူတတ်တဲ့ခေါ်တယ်သိလားဖះမှာတော့ရဏသုံးပါးမှာတော့ယုံကြည်ကိုးရံပြီးတော့လောကမှာအဲ့ဒါမျက်တွေဓာတ်တွေဒီပုံကိုယ်တွေကိုယုံကြည်ကိုးဝယ်ရအနေနဲ့ငကားတွေမငကားဆိုတော့တလိษံမျိုးဝင်နော်ဒီပဲလေးပုံသားပဲတကယ်ဒါမျိုးတွေလည်းနှစ်ခေတ္တယုံကြည်ရကိုးဝယ်ရပူဇော်ရအနေနဲ့လောက်ပြီးသူတို့ကလည်းသာသနာပြုဆိုဖះတွေကောက်နေပြည်နော်အဲဒါတွေလည်းအဲ့ဒါဟိုအတော်ကိုလွှဲချော်နေတဲ့ကိစ္စတွေပေါ့နော်အတော်လွှဲချော်နေတဲ့ကိစ္စတွေဒါလည်းပြောစလို့ပြင်ဖို့အမှန်တကောင်းနေပေါ့တကယ်သာသနာပြုအစ်စ်ဆိုတာဖះတဲတာကိုပြောတာမဟုတ်ဘူးပရိယပတိပတ်လောက်တာကိုပဲသာသနာပြုတယ်လို့ခေါ်တယ်တကယ်သာသနာပြုလုပ်ငန်းလုပ်ရှင်လဲဆိုလို့ရှင်ဦးဇနုယနေ့ခေတ္တသာသနာ့တဲ့ဒါသာသနာပြုနေရာဌာနတွေပဲလေဒါဦးဇနုဒီဦးဇနုတိုက်ထဲမှာဆိုဦးဇနုဘုဇနုတိုက်ထဲမှာဆိုဒါဖရာစီတွေမရှိပါဘူးသို့တော့ဒီတိုက်ထဲကတန်ခါလေသာသနာမပြုဘူးလားဖရာမတည်ဘူးဒီတိုက်ထဲကတန်ခါလေသာသနာမပြုဒီလိုပြောလို့မရဘူးဘာလို့မရဘူးလဲဆိုတော့ဒီတိုက်ထဲကတန်ခါလေဒါပရိယပတိပတ်တွေဒါလုပ်နေကြတာဒါသာသနာပြုနေတယ်နော်ဒါဆိုတော့သာသနာပြုလုပ်ငန်းဆိုတာဖရာတည်တာကိုပြောနေတာမဟုတ်ဘူးတကယ်ပရိယပရိပတ်ကိုလုပ်နေတာဟာသာသနာပြုနေကြပဲเนาะလက်ဆင်ကံသင်ကြတယ်လက်တွေပြည့်နေအောင်ကြိုးစားအားထုတ်တယ်ဒါသာသနာပြုနေတာအဲ့တော့ယနေ့ခေတ်တည်ထားတဲ့ဖရာတွေကလည်းပြတာဟိုမရောက်ဒီမရောက်တယ်ပေါ့เนาะအဲ့လိုမတရားတွေလည်းမှားတယ်เนาะဒီခဏဒီမိငုံဒါဆိုဒီမိငုံရဲ့အဖြစ်ရဲ့လောက်ဆယ်ဦးတို့ပြည့်စုံမယ်လို့ထင်ပါတယ်เนาะမှန်ကန်တဲ့ယုံကြည်ကိုယ်ဝဲမှုတဘာဝကြတဲ့ယုံကြည်ကိုယ်ဝဲမှုမျိုးလဲယုံကြည်ကိုယ်ဝဲနိုင်ပါစေလို့ဦးစင်ကတော့ဟလာအမားတို့တိုက်တွန်းပါတယ်အဲ့ဥစဉ်တခုပြောလို့ရတာကတော့ဥစဉ်ဒီမှာလာမေးတဲ့မိကုန်းတွေကိုဥစဉ်လက်လန်းပြီးသလောက်ဥစဉ်သိတဲ့အကြောင်းအရာတွေနဲ့တိုက်ဆိုင်မှုရှိမဲ့ဥစဉ်နှိစက်မှုနှိစက်မဲ့ထင်တဲ့ဥစဉ်တွေဥစဉ်နှိုင်းချင်ဖြေကြတာပေါ့နော်ဥစဉ်ဒီမှာမေးထားတဲ့ဥစဉ်တွေဥစဉ်ဖြေတာတွေသဘောမကျဘူးတက်ပြီးတော့မကြိုက်ဘူးဆိုတော့ကျင်တခြားတခြားဆရာတော်တွေထံဥစဉ်နဲ့တက်ပြီးနားလဲတဲ့ဆရာတော်ကြီးတွေထံမှာလဲမေးနိုင်ပါတယ်လို့နော်လက်လန်းပြီးရနှိစက်ရတဲ့အခါမှာလဲမေးညာနိုင်တယ်အဲ့လိုမေးတဲ့အခါကျတော့ဘာတွေ့ရလဲဆိုတော့နှစ်ပါးဖြေတဲ့အခါအမြင်နှမျိုးဖြစ်ပြီးတော့ဥစဉ်ဖြေတာတော့ဥစဉ်မြင်ပဲလေနော်အဲ့အမြင်နှမျိုးပြုတာဘုဒ္ဓရာနှမျိုးတိုးတယ်ပေါ့နော်ဒါရမရှင်ကဘုဒ္ဓရာနှမျိုးတိုးတယ်ဒါပေမဲ့ဥစဉ်ကလည်းပဲဟလာဟိုကိုလက်လန်းမြေတော့သိတယ်လို့ဖြေတာဆိုတော့အကုန်လုံးမှန်ပါတယ်အကုန်လုံးဟလာဟုတ်ပါတယ်အကုန်လုံးမှန်ပါတယ်လို့ဟလာဥစဉ်အမမခံနိုင်ပါဘူးနော်တချို့သတိချွတ်ချော်တိမ်းပါပြီးတော့အယူအဆအမြင်လွဲမှားတယ်လည်းဖြစ်ကောင်းဖြစ်နိုင်ပါတယ်အဲ့တော့ဟိုဘယ်လိုပြောမလဲဆိုလို့ချင်းအဲ့လိုဖြစ်တဲ့အခါတွေမှာလည်းပဲသိမသိကိုယ်စဉ်းစားတဘောမကြဘူးလက်မခံနိုင်ဘူးထင်တဲ့ကိစ္စတွေပါလာခဲ့မယ်ဆိုလို့ရှိရင်လည်းပဲဒီစရာတန်ခါတွေထားမှာထပ်ပြီးတော့မေးကြပါလို့ဥစဉ်ကလည်းတိုက်တွန်းပါတယ်နော်အဲဥစဉ်အဲ့လိုလွဲဆောင်မှုဇွန်တို့ကိုချွေရင်မှုဥစဉ်အဖြေထားမှာချွေရင်တော့လည်းရှိခဲ့မယ်ဆိုရင်လည်းအပြစ်တင်တာမျိုးတို့နော်ဒါပြရတော့စိတ်ဆိုးတာမျိုးတို့ဒါမျိုးမဖြစ်ဖက်နဲ့ဟလာဟိုတခြားဆရာတို့ထားမှာကျင်နဲ့လောက်တဲ့ဒီပြန်ပြီးတော့ထပ်ပြီးတော့မေးကြပါဒါဆိုရင်ဥစဉ်တို့ဒီအဖြေဖရားရဲ့ဘွားတော်ကတကူပြတာဘယ်လိုလဲကြောင်ကြီးတော်လွတ်တယ်ဟလာဒီတော်တွေကတကူပြတယ်အောင်ကျွန်တော်တို့ဘယ်လိုဟာမျိုးလဲဆိုဒီအဖြစ်နဲ့တကွာတကူဆိုတာဘာကိုခေါ်လဲဘုရားရှင်ဘုရားဒီဇီတော်ကျောင်းဘွားတော်ကိုယ်ဝယ်စိတ်ကတော့ဘယ်လိုအာရုံပြုပြီးတော့ကိုယ်ဝယ်စိတ်ကရမယ်ဘယ်လိုပူဇော်ရမယ်ဆိုတာတွေကိုအားလုံးဥစဉ်အနေထားနဲ့ဥစဉ်သိတဲ့လောက်လက်လန်းပြီးတော့ဖြစ်တာဒါပြည့်စုံပြီးဥစဉ်ထင်ပါတယ်နော်